အလုံးမဲမင်္ဂလာပါအခုပြပြမှာကရှင်ကန်စာပါပတ်တန်ကိုပြပြပါမယ်အဲ့တော့တို့နေစာဆွဲမယ်ဆိုရင်နောက်ချမ်းနေစာပြီးတော့ဆွဲပြပါမယ်အဲ့တော့စာဆွဲမယ်ဆိုရင်ဂုံမခါကိုစာပြီးတော့ဆွဲပြပါမယ်ဂုံမခါကိုဘယ်လောက်သွားမလဲဆိုတော့16လက်မအစာသွင်းပေးထားမယ်ပြီးရင်ပခုံးကြီးကို9လက်မအစာသွင်းပေးပါမယ်အောက်ကို3.6 11မောက်တီအပေါ်3လက်မအောက်ကို1.4အထဲကို2.4 3လက်မနဲ့6စိမ့်နဲ့ကိုလာဆက်မယ်ကိုမခါကိုတဝက်ဝက်မယ်သူတဝက်ကနေပြီးတော့မှရှင်ကိုအဆက်ချမယ်မြင်မတတဲထောင်းပေးမယ်ပခုံး6စိမ့်ကနေပြီးတော့မှဂျာမြင်ဆွဲမယ်၃ပုံပုံမယ်အောက်ဆုံးမကနေရင်မြင်ဆွဲမယ်ဒုတိယမကနေနောက်ရင်ကျင်းမြင်ဆွဲမယ်ပခုံး6စိမ့်ကနေမြင်မတတဲထောင်းမယ်နောက်ရင်ကျဲကို9လက်မရှင်ကို10လက်မဂျိုင်းကို10လက်မနောက်ရင်ကျင်းတဲ့ရင်မြင်ကိုပေကွေးနဲ့ဆက်ထားမယ်ခါးနေရာကနေခါးဖြည့်ကိုလမအစာသွင်းမယ်ရင်နဲ့ခါးနဲ့ကိုဆက်မယ်ရင်ကွာမှတ်မယ်အောက်ကိုတလမဆင်းပြီးမယ်သူ့တလမဆင်းတဲ့နေရာကနေမြင်ဖြောင်းဆဲမယ်ခါးနေရာကနေဘယ်လေးစိတ်ညာလေးစိတ်ဒါဆိုရင်နောက်ချမ်းဟုတ်ပြီနော်အဲ့တော့နောက်ချမ်းရပြီဆိုလို့ရှိရင်မလို့ကဒီဟာကိုမလို့ပါလို့မလဲဆိုတော့ဇာပါရဲ့နောက်ချမ်းသုံးပြီးမယ်နော်နောက်ချမ်းမှနေလေးခုဆွဲထားလိုက်နော်ဇာပါနောက်ချမ်းပြီးပြီဆိုရင်မလို့ကရင်ကန်ရဲ့နောက်ချမ်းသွားပြီးမယ်ရင်ကန်ရဲ့နောက်ချမ်းမှဆိုရင်လည်းအမလို့ကနောက်ချမ်းရဲ့တောက်ကိုပြန်ပြီးတော့ဆွဲပေးထားမယ်။နောက်ချမ်းတောက်ဆွဲပြီးရင်ငန်သွားမယ်ဆိုရင်ရင်မြန်းနေမှာအောက်ကို2.4ဆင်ပေးထားမယ်။2.4ဆိတ်ဆင်ပြီးပြီဆိုရင်သူ့ရဲ့ဒီဘက်ကရင်မြန်းစွန်းနဲ့လာဆက်ပေးထားမယ်။တောက်ဒီဘဲ2ဆိတ်ညာ2ဆိတ်ကိုပြန်စားပေးထားမယ်။အဆိုင်တာက B1 ဒါဒီ B2 ဒါဘာဖြစ်လဲဆိုရင်ငန်ရဲ့နောက်ချမ်းဖြစ်သွားမယ်။အဲ့တော့ညှက်ချမယ်ဆိုရင်သူ့ကိုမလို့ကမလို့တဲ့အပိုင်းတွေကိုဖြတ်ချမယ်เนาะဒါရင်ကန်ရဲ့နောက်ချမ်းကိုညှက်ချမယ်အဲ့တော့ B2 ဟာပဲเนาะအဲ့တော့ဒီမှာတောက်ကိုဖယ်လိုက်မယ်ဆိုရင်ဒီမှာနောက်ချမ်းကနှစ်ပိုင်းထွက်သွားမယ်เนาะဒါဒီရင်ကန်ရဲ့နောက်ချမ်းရသွားမယ်ရင်ကန်ရဲ့နောက်ချမ်းရပြီဆိုရင်မလို့ရင်ကန်ရဲ့ရှေ့ချမ်းကိုသွားမယ်ရှေ့ချမ်းသွားမယ်ဆိုရင်ရင်ကွာမှတ်မယ်ရှင်ထိတ်ချမယ်ရင်ထိတ်ကနေမှမြင်ဖြောင်းဆွဲပေးထားမယ်ခါနေရာကနေဘယ်လီစေညာလီစေအမလို့ဒီအောက်ကိုတလမထပ်ပြီးရောဆင်ပေးထားမယ်ခါနေရာကနေတလမထပ်ပူပေးထားမယ်ဘာကြောင့်လဲဆိုရင်အုံကွက်ထဲမှာမဟုတ်လို့နိုးတောက်ထဲမှာဖြစ်တဲ့အတွက်เนาะနိုးတောက်ဒီတလမတောက်ထဲမှာဂျိုင်းတောက်ကို၄စိတ်တောက်အစာတင်ပေးထားမယ်အဲ့တော့ဒီမှာဂျိုင်းတောက်ဒီ၄စိတ်တောက်၄စိတ်တောက်ပြီးရင်ထိတ်ကနေမှအပေါ်ကိုဘလောက်တက်လဲဆို3လမတက်မယ်3လမတက်ပြီးမြင်ဖြောင်းဆွဲပေးထားမယ်ဘယ်လေးစိတ်ညာလေးစိတ်ကိုစားပေးထားမယ်အဲ့တော့ဘယ်လေးစိတ်ညာလေးစိတ်ပြီးရင်ဒီဘက်ကလေးစိတ်နဲ့ဂျိုင်းစွန်းနဲ့ကိုလာဆက်ပေးထားမယ်ဒါကြတော့အမတို့ကရှင်ထိတ်ပေါ့ဒါဆိုရင်3လမတက်တဲ့မြင်ပေါ့3လမတက်တဲ့မြင်ကနေမှအောက်ကိုဘလောက်ပြန်ဆင်းလဲဆိုတော့1ခွဲဆင်းပေးထားတယ်အဲ့တစ်ခွဲစင်တာကိုပေကွေးနဲ့ပြန်ပြီးတော့ဝိုက်ပေးထားမယ်။ဒါဆိုရင်ရှေ့ချံကအပိုင်း1အပိုင်း2ရင်ခံရဲ့ရှေ့ချံဖြစ်သွားမယ်။အဲ့တော့ရင်ခံရဲ့ရှေ့ချံညှက်မယ်ဆိုရင်မလို့မလို့တဲ့အပိုင်းတွေကိုဖြတ်ချမယ်။အဲ့နော်မလို့တဲ့အပိုင်းတွေဖြတ်ချမယ်။ဒါဆိုရင်ပြီးအမလို့အပိုင်း1ကိုဖြတ်ထုံမယ်။အဲ့တော့ဒါပြီးအပိုင်း1ပြီးအပိုင်း2ကိုလည်းတောက်ဒီကိုဖြတ်ထုံပြင်မယ်နော်။ထထုတ်ပြီးပြီဆိုရင်ဒါကဖေးချုံစာညှက်ချပြင်မယ်ဟုတ်ပြီနော်အပြီးပြီဆိုရင်노တောင်းနဲ့ချိုင်းတောင်းနဲ့ကိုတိနေကပ်ပြင်မယ်ဒါဒီ노တောင်းဒါကကြတော့ချိုင်းတောင်းအဲ့တော့ဒီမှာတိနေကပ်ပြထားမယ်ချိုင်းတောင်းကိုအဲ့ဒါချိုင်းတောင်းကိုတိနေကပ်မယ်ပြီးပြီဆိုရင်노တောင်းကိုလည်းတိနေကပ်ပြထားမယ်ပတ်တန်လက်တွေ့မှာဆိုရင်တော့အမလို့ကထောက်တီတိနေကပ်ပြီးတော့မှတရားလေးဖြစ်ချပေါ့နော်ကဲဒါဆိုရင်ဒါကရှင်ကန်အပိုင်း1ဒါကကြတော့အပိုင်း1အပိုင်း2เนาะရှင်ကန်ရှင်ချမ်းရသွားမယ်ဆိုရင်ရင်ငန်ရှင်ချမ်းရပြီးရင်ဒီမှာလောကဇာပါရဲ့ရှင်ချမ်းအောင်သွားမယ်ဇာပါရဲ့ရှင်ချမ်းမှာဆိုရင်ရှင်ကျဲပခုံးမြင့်ကို၄စိတ်ပြန်ဝင်ပေးထားမယ်ရှင်ကျဲကို၄စိတ်ဝင်မယ်ပြီးရင်ရှင်ချမ်းချိုင်းဝိုင်းမယ်ရင်ကွာမှတ်မယ်ရင်ထိတ်ချမယ်မြင်းဖြောင်းဆွဲမယ်ခါနေရာကနေဘယ်၄စိတ်ညာ၄စိတ်ပြီး11မောက်တီမလို့ဘလောက်ဆောင်းလဲဆိုတော့9လက်မဆောင်းပေးထားမယ်အဲ့တော့11မောက်တီ9လက်မပေကွင်းနဲ့ဝိုင်းပေးမယ်ရှင်ကွာတိုင်းမဲ့အရှိကိုပို့ပေးထားမယ်ဒါကရှင်ကွာတိုင်းပို့ပေးထားမယ်ပြီးရင်မြင်းဖြောင်းလေးဆွဲပေးထားမယ်မြင်းဖြောင်းဆွဲပြီးဆိုသူ့ရဲ့9လက်မအရှိကနေမှအောက်ကိုမြင်းဖြောင်းဆွဲချထားမယ်ဒါဆိုရင်ဒါကရှေ့ချံဘာရဲ့ရှေ့ချံဖြစ်မလဲဆိုတော့စာပါရဲ့ရှေ့ချံပတန်ရပါမယ်အဲ့တော့ဒီစာပါရဲ့ရှေ့ချံကိုညှက်ချမယ်
Apa nak? Ada di mana sahaja sih jangan apa me. Ada aku sebiar ini jipung wat jipung sendiri pak.